မြောက်တကုံမြို့နယ်35ရပ်ကွက်ရှိစီပီဘန်မှာတနက်နေ့တပြားတိုက်ခံရပြီးဘုံထောင်ကဲမှုဒီဂရီ 5.9 ဖြစ်စဉ်နဲ့ပတ်သက်ပြီးမြောက်တကုံမြို့နယ်မဲဆန္ဒနယ်အမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးတည်ထွန်းနိုင်ကအခုအတည်ပြုပြောကြပါတယ်။ဒီကနေ့မှာတိုက်ခံတာတိုက်ခံတာ။ဟုတ်ကဲ့ဒီမှာတိုက်ခံ။ဒီတော့ဟိုတိုက်ခံလို့ရတော့တိုက်ပါပါပဲ။ဒီတော့မပြုတ်နိုင်သေးဘူးမယ်။ပင်းချော့လာတော့ပါသွားတယ်လို့ကျွန်တော်တို့သိရတယ်။ဘယ်နဲ့ပါတယ်။ဘယ်နဲ့မှလည်းဘုံထောင်က
ဖြစ်စဉ်ကိုကျူးလွန်သူအားဖမ်းဆီးရမည့်အတွက်ရဲတပ်ဖွဲ့ကရစ်စစ်ပိတ်ဆို့စစ်ဆေးမှုများပြုလုပ်ရှာဖွေနေတယ်လို့သိရပါဗျာ။